customer အမှားလေးရွေးရဟာမနဲ့ဒီအရင်ရဲ့ဓာတ်ပြက်က3 cm ထိပ်ကဓာတ်ပြက်က2.5 cm ပြီးတော့ထိပ်ကအထူဒူးက4 mm ဒီကောင်အရင်ရဲ့ဒူးက5 mm ဒါ customer အကုန်မှားတဲ့အတန်းကျွန်တော်လုပ်ပေးထားတာပေါ့နော်ပြီးတော့ဒီအမင်းကကျတော့ကိုလက်မအရှိပြီးတော့ဟပါကီပင်လေးတွေကအနောက်ရင်းက5 mm ရှေ့က4 mm ဒါ customer မှားတဲ့အတန်းကိုကျွန်တော်လုပ်ပေးထားပြီးတော့ဒီကောင်ဟပါကီကသူကဒီကဇောင်းလိုင်းလေးပါတယ်ဒီဘက်ကပဲတက်ကွက်တိဖြစ်နေရမယ်ပြီးတော့ဒီလိုပြန်လှည့်ပြီးတော့ဒီလိုတက်လေဟိုဘက်ဒီဘက်ကွက်တိစကေးကြနေရမယ်အဲ့လိုစကေးကြအောင်လုပ်ပေးရတယ်ဒါဆက်ပါပြားလေးဒီကောင်က5 mm ဒူးနဲ့ဒါကစားမှလည်းအတိုင်းပဲကောင်နော်ဒါလက်ကထဲကငလေးကြောက်ကအစ်ငလေးကြောက်အစ်ကိုမှနဲအောင်လုပ်ပေးရတယ်လက်ကရဒီလိုပဲတက်ဒီလိုလှည့်ပြီးတော့ဒီလိုပဲတက်ဘလိုတက်စကေးကြနေအောင်လုပ်ပေးထားပြီးတော့ဖောင်းထိပ်ပါကျွေးကြလေးနဲ့ဒါကစမမတဲ့အတိုင်းပဲပြောင်းလေးလည်းမှဇောင်းလိုင်းလေးပါမယ်မတိမလာဘူးပေါ့နော်ပြီးတော့ဖုံးလေးကဒီလိုပဲထိုးဒီဘက်ကနေဒီလိုပြန်လှည့်ပြီးတော့ထိုးကြိုက်တယ်လို့ထိုးကွက်တီစကေးကြနေရမယ်အဲ့လိုစကေးကြအောင်လုပ်ထားတာကဒါတော့မလိမ်မကောက်အောင်လုပ်နိုင်မှရမှာပြီးတော့ဟာမွန်အောင်ကောင်းမွန်သောညီညာသောပေါ်ထားနိုင်မှဒါတော့မှစင်းညီညာမှာဟာမွန်နှစ်ဖက်လုံးဟိုဘက်ဒီဘက်ကောင်းမွန်နဲ့ဒါတော့လည်းဖြောင်းပြီးတယ်ဒီရှေ့ဒီ site ဒီပုံစံရအောင်ဒီ site ဒီ site ကြီးလုပ်ပေးထားပါတယ်ကျေးဇူးတင်ပါတယ်